ဘဟုပါတီကော်မတီကငူးယင်ဆင်ဖူကိုဗီယက်နမ်သမ္မတအဖြစ်မှနှုတ်ထွက်ခွင့်ပြုဖို့ဇန်နဝါရီလ18ရက်မှာသဘောတူလိုက်တယ်လို့ဗီယက်နမ်အစိုးရမီဒီယာကဖော်ပြပါရယ်ကော်မတီအထူးအစည်းအဝေးမှထုတ်ပြန်တဲ့ထုတ်ပြန်ချက်အရငူးယင်ဆင်ဖူဟောကွန်မြူနီပါတီနဲ့အစိုးရဖွဲ့ရိုးရဲ့အရေးပါတဲ့ကောင်းဆောင်ဖြစ်တယ်လို့ဖော်ပြထားတာကိုတွေ့ရပါတယ်။ကော်မတီနဲ့ပေါ်လစ်ဘူရိုတို့က၎င်းတို့ကိုယုံကြည်မှုရှိခဲ့ပြီးအရေးကြီးတဲ့ရာထူးများပြားမှာတာဝန်အနှင်းထားပါတယ်။2016-2021ခုနှစ်ကာလအတွင်းမှာဝန်ကြီးချုပ်အဖြစ်ငူးယင်ဆင်ဖူဟောကိုရိုနာဗိုင်းရပ်စ်တိုက်ဖျက်ရေးလုပ်ငန်းစဉ်တွေကိုဦးဆောင်အကောင့်ထည့်ဖော်ခဲ့ပါတယ်။ဒါကြောင့်၎င်းဦးဆောင်တဲ့ကိုဗစ်တိုက်ဖျက်မှုဟာအရေးပါတဲ့ရလဒ်တွေရရှိခဲ့တယ်လို့ဆိုပါတယ်။တို့ရမှာဒုတိယဝန်ကြီးချုပ်2ဦးဝန်ကြီးချုပ်3ဦးတို့ရာထူးမှထွက်သွားခြင်းအပါအဝင်တာဝန်ရှိသူအချို့နှုတ်ထွက်သွားခြင်းအတွက်ခေါင်းဆောင်တဦးအနေနဲ့၎င်းမှာတာဝန်ရှိရလို့ဆိုပါရယ်ဒုတိယဝန်ကြီးချုပ်2ဦးဟာရာထူးမှနှုတ်ထွက်သွားကြပြီးဝန်ကြီး2ဦးနဲ့အခြားသောတာဝန်ရှိသူအချို့မှာရာဇဝတ်မှုဆွဲချက်တွေကိုရင်ဆိုင်နေကြရပါတယ်၎င်းတို့ဟာစီကံချိုးဖောက်ခဲ့ကြကြောင်းအဲ့ဒီလိုချိုးဖောက်ခြင်းကပြင်းထန်တဲ့နောက်ဆက်တွဲအကျိုးဆက်တွေကိုဖြစ်ပေါ်စေရလို့ဆိုပါရယ်ဒါကြောင့်အဲ့ဒီလိုထိတ်တန့်တာဝန်ရှိသူတွေနှုတ်ထွက်ခြင်းစီကံချိုးဖောက်ခြင်းတို့မှာ၎င်းမှာတာဝန်ရှိတယ်လို့ကောင်းမွန်စွာသတိပြုမိတာကြောင့်ငွေရင်ဆွေဖို့ဟာအနှင်းထားတဲ့ရာထူးတာဝန်မှာနှုတ်ထွက်ဖို့ဆုံးဖြတ်ခဲ့ပြီးအငြိမ်းစားယူဖို့ဆုံးဖြတ်တာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ VNN ရဲ့ဩဇာအကြီးအမားဆုံးရာထူး၄ခုတည်းကတစ်ခုဖြစ်တဲ့ဝန်ကြီးချုပ်ရာထူးမှာ၅နှစ်ထမ်းဆောင်ခဲ့ပြီးတဲ့နောက်2021ခုနှစ်ဧပြီလမှာငွေရင်ဆွေဖို့ကိုအမျိုးသားလှတ်တော်ကသမ္မတအဖြစ်ရွေးချယ်ခဲ့ပါတယ်။ကိုရိုနာဗိုင်းရပ်စ်တိုက်ဖျက်မှုကိုဦးဆောင်ခဲ့ကြတဲ့ဒုတိယဝန်ကြီးချုပ်တွေဖြစ်တဲ့ဖင်ဘင်မီနဲ့ဘူတူဒန်တို့ဟာနေရက်တွေကိုပြန်လည်ပို့ဆောင်တဲ့လေကြောင်းခရီးများကိုဗစ်ဆေးဆေးကိရိယာထုတ်လုပ်တဲ့လုပ်ငန်းတစ်ခုနဲ့ဆက်ဆက်နေတဲ့အကတိလိုက်စားမှုစုံစမ်းစစ်ဆေးခြင်းတွေအတွက်တာဝန်ရှိရလို့ဆိုကနှုတ်ထပ်သွားကြပြီးနောက်ငွေရင်ဆွေဖူနှုတ်ထပ်တာဖြစ်ပါတယ်။ဝန်ကြီးချုပ်အဖြစ်ငွေရင်ဆွေဖူဟာနိုင်ငံရဲ့ကိုရိုနာဗိုင်းရပ်စ်တိုက်ဖျက်ရေးကိုဦးဆောင်ရမှာအမြင့်မှုရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တို့ရမှာဒုတိယဝန်ကြီးချုပ်2ဦးဝန်ကြီး3ဦးတို့အပါအဝင်အခြားတာဝန်ရှိသူတွေကျူးလွန်တဲ့စီကံချိုးဖောက်မှုတွေအမှားတွေအတွက်ခေါင်းဆောင်တဦးအနေနဲ့နိုင်ငံရေးဆိုင်ရာတာဝန်ကိုယူခြင်းဖြစ်ပြီး၎င်းရဲ့နှုတ်ထွက်စာကိုတင်သွင်းတာဖြစ်တယ်လို့ဆိုပါတယ်။ဒုတိယသမ္မတဘိုတီအန်ဆွင်ကအမျိုးသားလွှတ်တော်ကသမ္မတတက်ကိုမရွေးချယ်မီယာယီသမ္မတဖြစ်လာမှာဖြစ်တယ်လို့ VNN သတင်းဌာနကဖော်ပြပါရယ်။